မွေးရပါမွေးကြရကိုအောင်ကျော်ပါတယ်လို့ပြောတယ်တဒန်းမှာမျက်မှန်စာတက်တော့1600မမရရ2000လီလောက်မှာအရာဘက်မျက်လုံးကစပြီးတော့လိုမျိုးလုံးတွေဆွေဆွေဆောင်းဖြစ်ပြီးတော့မမြင်တော့တာခွဲလိုက်တာလူတွေပါတေချာမြင်ရတယ်လမ်းတွေပါမြင်အဲလူတွေရဲ့မျက်နှာတွေကိုသိမမြင်ရတဲ့အဲကုတလို့မရဘူးတကယ်လို့ဘယ်ဘက်လိုပဲညာဘက်ကလည်းလိုဝါလာပြီးသွားခွဲလိုက်လို့ရှင်အောင်မြင်နိုင်ချင်မအောင်မြင်နိုင်ချင်မြန်မာနိုင်ငံကမသေးကြဘူးတော့နော်ငါဆက်ရှင်တွေလိုဖြစ်ပါမလားပါအဲ့လိုတော့တွေးမိတယ်ဘလုံးချောင်းရရေးဖြစ်တာလဲဆိုတော့ဥစားဘဝချောင်းတွေရေးရရအသက်ပါတယ်နောက်ပြီးမှုကင်းနေကျွန်တော်ရေးရတာအသက်နေအရင်စိတ်ကြီးတဲ့ခါကျကျွန်တော်စာဖတ်တာပဲရှိတယ်ကျွန်တော်စာအုပ်နဲ့ကြောက်ပဲဒီလောက်ထိရက်တည်နိုင်တယ်ထင်တာပြီးတော့ခါကျအခုအရင်တော့အချောင်းတွေပြန်တွေးမိအောင်ငါဘလို့မြန်နေခဲ့ရလဲမသိဘူးပါတော့ပြန်တွေးမိတယ်ခါဆရာမင်းသိမ့်ကစာအုပ်တွေဖတ်တယ်ဆရာမင်းသိမ့်ကမှစလိုက်ဆိုတော့ဘယ်တော့မှမရှိအောင်နေကိုကစလိုက်ပဲကိုဘဝမှာကိုကစလိုက်ပဲဘယ်တော့မှမရှိအောင်စရာဘူးအဲ့လိုမျိုးပေါ့စာရေးကတော့ကြာပြီကွာတော့အမှန်ရဆုံးကွာစလောက်မရှိမှတင်တယ်2006လောက်တည်းကစမှတင်တယ်2000မှာပထမဆုံးပါဘူးလားဆိုတော့လေကျမအဲ့စပြီးတော့ရေးခဲ့တာကဘယ်ဘယ်မှာတင်ပြမလဲရွှေမြူတီမဲဂဇင်းပေါ့နော်ပထမဆုံးပါဘူးလားရွှေမြူတီပဲအမှတ်တရဒီဟိုစာစာရေးတဲ့အချိန်မှာကွာစာရရေးနေစေပြေစေပြောပါမသိဘူးဟုတ်ကဲ့အမှမသိဘူး10တန်းမှာ तू ကတေချာတင်ရတာစကယ်ပြေစကယ်ပြောကွာ10တန်းမတက်လိုက်ရပဲနဲ့ပထမဆုံးနှစ်မှာလေထွက်လိုက်ရတော့လေအဲ့မှာအဲ့လိုပဲပိုးသမ ्या ဆရာစကပြေစေပြောရောနေတယ်ပြန်ရောနေအဲ့ဒါကိုလည်းဘာမှမသိဘူးမှန်တမ်းရောနေ2018မှာစကပြေစေပြောကတည်သွားပြီးတော့စာအုပ်တခြားရေးလာနိုင်တယ်စတေတန်းတွေပါကြီးကဒါအောင်မြင်ခဲ့တာလားမအောင်ဘူးအဲ့စတေတန်းကမတက်ခဲ့ရတာတန်မှာနှစ်မှာစာတွေပါအားလုံးကြက်ပြီးသွားမှာဟိုအချောင်းချောက်ပေါ့နော်မိသားစုအချောင်းတွေတော့မတက်လိုက်ရတယ်အမင်းအာယုကဘယ်လောက်ထိမြင်ရတယ်ဘယ်လောက်ဝေးရတယ်မမြင်ရဘူးအခုကဟိုအရင်နဲ့ဆိုင်ကောင်းလာတယ်ကောင်းလာဆိုတာ2023ပေါ့နော်မနစ်ကရှင်းလာပါအမြဲတမ်းခွဲလိုက်တာကနည်းနည်းလေးအောင်မြင်တာပေါ့နော်သူကကြောင့်တေယုံခွဲလိုက်တာဆိုနည်းနည်းလေးမြင်လာပြီတွားလို့လာလို့တော့ရတယ်ဒီစာရတော့မဖတ်နိုင်ပေါ့နော်အဲဒီစာဆိုတာဒီလိုကနုတ်စာအုပ်တွေဥဒ္ဒစာအုပ်တွေစာတွေကိုဖတ်နိုင်သေးဘူးတွားလို့မဖတ်နိုင်ပေါ့နော်ဒီလိုစာအကြီးတွေဆိုတော့မြင်ရတယ်ဥမာဒါမြတ်တန်တာအားပါညအဆုမြင်ရတယ်ဒီတရစာရေကတော့ဝေဝေဖက်ဖက်နီနီဖက်ဖက်မမြင်ရဘူးလို့မြင်ရအောင်ဟောကျွန်မအဲ့ဒါဘယ်လိုမျိုးဖြစ်ခဲ့တာအဲ့ဒါကမွေးရပါမွေးရပါမွေးရပါမွေးကြရကိုအောင်ကျော်ပါတယ်လို့ပြောတယ်မွေးရကဟိုအလောက်မှာကျွန်တော်သူငယ်တန်းမှာတော့တက်မတက်သေးဘူးတန်းတန်းမှာညမှန်စားတက်တော့1600မမရရပါဝါ1600ဟာတော့မမြင်တော့ဘူးအဲ့1600တက်တာလဲ1600တက်တာကြောင့်လူတွေသေသေးကိုကိုမြင်ရဖို့တက်တာစားတွေမြင်ရဖို့မဟုတ်ဘူးစားကြတော့အဲ့လိုကျွန်တော်ကတငယ်ချင်းရေးတာကိုကူးတာပါနော်သူရေးတာကိုကူးပြီးတော့အဲ့လိုသင်ခဲ့တာအချိန်တွေကဗမာစိုးဝါလဲအစိုးဆုံးဖြစ်သွားတယ်ဆို2012မှာအဲ့တော့ဟို2012မတိုင်ခင်က2000နဲ့ဟိုလောက်မှထင်တယ်2000လေးလောက်မှအဲ့ဘယ်ပဲညာဘက်မျက်လုံးကစပြီးတော့လူမျိုးလုံးတွေဆွေဆွေဆောင်းဖြစ်ပြီးတော့မမြင်တော့တာအဲ့တော့မမြင်တော့တာလေသွားပြရမယ်မသိဘူးကျွန်တော်ကဟို18လောက်မှလေတယောက်တည်းနေလာဆိုတော့လေငွေကြေးရောကြောင့်တိုင်ပင်မဲ့မဲ့လူတည်းမရှိတော့ကြောင့်မသွားပြခဲ့ပဲနဲ့2012မှာဖြစ်တော့နှစ်ဖက်လုံးဖြစ်သွားပြီလေမမြင်ရတော့ဘူးလမ်းလျှောက်လို့မရတော့ဘူးအဲ့မှာချက်ချင်းသွားတယ်ဆက်ချင်းသွားတဲ့အချိန်မှာကအဲ့ဒီလိုနေသွားပြီးတော့ဒီအဆေးကိုဒီမှာဒီလိုနေပဲနောက်နေပဲဆင်မှာချက်ချင်းဆေးကိုတက်ခိုင်းတယ်ခွဲလိုက်တာဒါမှလည်းမအောင်မြင်ဘူးပေါ့နော်မအောင်မြင်တော့နံပါတ်လုံးနှစ်ပတ်လုံးကစီဝါစင်းလာတဲ့အချိန်မှာလုံးဝမမြင်ရတော့ဘူးကျွန်တော်ကအချိန်မှာစောက်ဆိုင်တွေဖွင့်ထားတယ်ဟုတ်ကဲ့အဲအဲ့တော့အိမ်ရောက်ချင်းဘာလို့ငိုတော့ငိုတယ်ပထမဆုံးမမြင်ရတဲ့အချိန်မှာဆရာမဆရာမမငိုဘူးနော်မျိုးလုံးကဟိုကဖြစ်သွားတယ်ပြောတဲ့အချိန်မှာကျွန်တော်ကငါဘာလို့ရမလဲဆိုပြီးတော့အမှစိတ်ညစ်ညစ်နေတယ်ထိုင်ပြီးလိုက်တော့ပေါ့နော်ထိုင်ပြီးတော့စာအုပ်ကိုကြည့်လိုက်တဲ့အချိန်မှာဒီ3နာရီလောက်တော့ဖတ်ကြတယ်ထင်တယ်အဲစာတွေပြန်ကြည့်သွားတာကျန်ဒီမမြင်ရတဲ့ဘက်ကညာဘက်ကမမြင်ရဘူးညာဘက်ကမမြင်ရဖြစ်တဲ့အချိန်မှာဘယ်ဘက်ကလုံးဝမမြင်လို့တော့ခွဲလိုက်တော့ဘက်ကမမြင်တော့ဘူးညာဘက်ကပြန်မြင်လာတာအဲ့လိုရောဟုတ်ကဲ့ပါဘုရားညာဘက်နဲ့ပဲကြည့်နေရတာပေါ့အဲ့လိုဒီရက်ပိုင်းလေးမှာပေါ့နော်နှစ်ဖက်စလုံးမမြင်ရတဲ့အချိန်မှာပေါ့ကျွန်တော်ဘာခံစားမိလဲဆိုတော့ငါဆက်ရှင်နေလို့ရောပေါ့နော်အကိုဒီမတွေရှိနေတယ်လေသူတို့ကမိသားစုနေတယ်ဆိုတော့သွားနေဖို့အချိန်မှာငါဆက်ရှင်နေလို့ရောဖြစ်ပါမလားပါအဲ့လိုတော့တွေးမိတယ်ဒါမှလည်းနောက်ခုနကျွန်တော်ပြောသလိုပေါ့ရှင်းချင်ရဖြစ်ဆိုကျွန်တော်မမြင်ရတဲ့မျက်လုံးနဲ့ပဲစောက်ကိုဖတ်လိုက်တဲ့အချိန်မှာ၃နာရီပြန်မှာပြန်ပြီးတော့ဟိုစာတွေကပြန်တဲ့သွားတယ်ကောင်းကောင်းပြန်မြင်သွားတယ်ဆိုတော့ဟုတ်ပြောမယ်ဆိုရင်ငါအတွက်ဒါကန်တရားရှိသေးတယ်လို့ထင်ပြီးတော့เนาะအဲစာအုပ်ဆိုင်တွေလည်းပဲကျွန်တော်ကပြန်စူးစမ်းလာတာပေါ့တခုချိန်နေလူကိုမြင်ရတယ်ခုကလူတွေပါခွဲလိုက်တာလူတွေပါတိတ်ချမြင်ရတယ်လမ်းတွေပါမြင်အဲလူတွေရဲ့မျက်နှာတွေကိုသိမမြင်ရတိုက်ပြောင်းအဲလူတွေမျက်နှာတွေဟိုနည်းနည်းလေးလန့်သွားရင်ဥမာဒါဆိုဒါကျွန်တော်ညမပါเนาะနည်းနည်းလန့်သွားရင်ဒါကျွန်တော်ညမပါကျွန်တော်မသိဘူးအဲဟိုကမင်းကလေးတယောက်လာနေတယ်အဲ့ဒါပဲအဲ့လိုပဲသိတာအဲကုတလို့မရဘူးတကယ်လို့ဟိုနောက်ဆုံးအဆင့်အဲ့ခုနညဘယ်ဘက်လိုပဲညဘက်ကလည်း
လိုဝါးလာပြီးသွားခွဲလိုက်လို့ရှင်အောင်မြင်နိုင်ရင်မအောင်မြင်နိုင်ရင်မြန်မာနိုင်ငံကြမသေးကြဘူးတော့နော်သူကအဲ့လိုမျိုးဘယ်နှပုတ်လောက်ကြီးပြီးသွားပြီးတော့ print ထွက်ခဲ့တာဘယ်နှပုတ်လောက်ရှိမလဲအဲ print ထွက်တက်ခဲ့တာလေ10ပုတ်ဝင်ခြင်းပဲရှိမယ်အဲ7နှစ်ပေါ်ရောက်တာပေါ့နော်တကယ်ကျွန်တော်တကယ်တမ်းရေးထားတာတော့ဝတ္ထုတော့50ကျော်တယ်လုံးချင်းကကျွန်တော်တစ်ခါမှစာအုံးမထွက်ဘူးလုံးချင်းကရေးတာကဟို25ပုတ်ရှိသွားပြီလုံးကြောင်းရရေးပြတာလဲဆိုတော့ရေးတာတော့ဟိုပါပေါ့2021ထဲမှာစာရေးတာ2020မှာကျတော့အတူတူရေးတာအများကြီး2021မှာကျတော့ကျွန်တော်စာပြီးတော့ပေါ့နော်အရှိရေးပြတယ်ဘလို့ရာတွေကိုအသက်မဲဆိုတကယ်တမ်းကျဘိုးစာဘိုးကအကြောင်းတွေရေးရရင်အသက်ပါရဲ့နောက်ပြီးအမှုကင်းနေကျွန်တော်ရေးရတာအသက်နေစာရေးတာတော့ဟိုပါတော့ရေးတာပါကျွန်တော်အခုကြောင့်လေဂျီဘုံနဲ့ရေးတာဂျီဘုံကျတော့သူအတန်လည်းရှိတယ်ဒါမှလည်းအတန်နဲ့ရေးရင်ကျွန်တော်တို့စာအများကြီးကျတော့မှားတယ်သူကကျတော့လေဟိုဒီလက်နဲ့ရေးသွားရင်တော့မှသူကကျတော့ကိုကလေနောက်ကိုမကြည့်လာမင်းကိုကကတက်ရေးသွားတက်တက်ပြင်လိုက်တာဆိုတော့လေအကြီးပုံးနဲ့ရေးတာများတယ်ဘဝရတဲ့မှုတော့ကတော့စာအုပ်ရောင်းတာပေါ့နော်အရင်တော့ကတော့ကျွန်တော်ဟိုဟာလမ်းဘေးမှာအဲ့လိုမျိုးရောင်းမှုတယ်နောက်စိုင်လေးတွေဖွင့်ပြီးရောင်းမှုတယ်ခုနောက်ပိုင်းကျတော့စိုင်ကားတွေမနိုင်တော့အွန်လိုင်းကနေပြီးစပြီးစမ်းကြည့်နေပေါ့နော်အချင်းကြီးကတော့စားဖို့တော့လောက်တဲ့ပြောပါပါပေါ့နော်လောဆယ်တော့စားဖို့လောက်တဲ့ဟိုဟာပိုတော့မပိုသေးဘူးပေါ့နော်အဲ့လိုတလောက်ကို10သိန်းပိုရောင်းရတယ်ထားသွား20ရာခိုင်နှုန်းကအနည်းဆုံးရတာရှိတယ်စေသိမ်းမှာ20ရာခိုင်နှုန်း30ရာခိုင်နှုန်းတွေရရဆိုတော့တစ်လောက်3-4သိန်းလောက်တော့ပေါ့နော်အဲ့လို3-4သိန်းဆိုအိမ်ဖို့ရယ်စားဖို့ရယ်လောက်တာပေါ့အဲ့လိုမျိုးအဲ့ဒါအဲ့တက်တော့မပိုးဘူးပေါ့သူအဲ့တက်ပိုးသွားရင်လာဆိုတော့မရှိဘူးကျော်သွားတဲ့လာတော့ရှိတာပေါ့နော်အဲ့လိုမျိုးအမြင်လုံးသိမ်းပြင်းနေကျွန်တော်ဆက်ကိုလက်တန်းနဲ့ချုပ်ဘူးတယ်နောက်စားအောင်ဆိုင်ဖို့စားပါလဲကလေးကစားဆိုင်တိုင်းနေဖွင့်ဘူးတယ်မုတ်ဆိုင်နေဖွင့်ဘူးတယ်ဒီစားဖို့လုံးဝဖြတ်မယ်ဆိုတော့ဒါမှလည်းအချိန်နှောင်းတော့ဒါပဲပြန်လုပ်ပြီးတာဒီလားကိုယ်တိုင်ကဒါကြီးကဆွဲနေတယ်လို့ဖြစ်နေတာပေါ့နော်စာအုပ်လုပ်ငန်းစာပေလုပ်ငန်းစာမရေးတော့ဘူးဆိုလည်းအချိန်ချင်းစူးစမ်းစဉ်းစားကြပြောကိုယ့်မျက်လုံးအတွက်ပေါ့ချောက်ပေါ့မရေးတော့နော်ဒါမဲ့လည်းချိန်တိုင်းမရေးနေနိုင်ဘူးသူများစာရေးတယ်ငါလေးရေးချင်လိုက်တာဆိုအတော့ဟို2018ပေါ့နော်2018-19လောက်ကစပြီအကဲငါစူးစမ်းမယ်ဘာပဲဖြစ်ဖြစ်ပေါ့နော်ဟိုအောင်မြင်မြင်မအောင်မြင်မြင်စူးစမ်းမယ်ဆိုပြီးတော့ပြန်ရေးပြစ်တာပေါ့ဒီခုချိန်ထိအဲတက်ကလေဟိုက19ပေါ့နော်12နှစ်လောက်တည်းကဒီစာအုပ်လုပ်ငန်းအောင်လုပ်လာအခု40ရှိပြီဆိုတော့နောက်တော့ဒါပဲဆက်လုပ်မှသိကြတာဟိုဆုလို့အကျဉ်းတွေးခဲ့တယ်အကျဉ်းတွေးခဲ့ဆိုတော့အရန်ပင်မန်းနဲ့ကျွန်တော်တို့ပူပင်မန်းနဲ့ဒီစာအုပ်တွေဝါပြီးရောဒီစာအုပ်ကလေးမျိုးတွေမှရဝရတာလမ်းလမ်း30လို့ဆုလို့မှာပဲရှိရဒီအထုပ်တွေနဲ့ကားတွေနဲ့မမြင်မဆန်းနဲ့ပေါ့နော်ကျွန်တော်အရန်ရုံးခံခဲ့ရဒါပေမဲ့ဒီချိန်ထိရုံးခံပြီးတော့မှလည်းနောက်ကျရင်လည်းမေးပြီးတော့သွားမယ်တော့ပြည့်မယ်ထင်ပါတယ်သိကြတာတော့လေဟောစာမိဘကြီးဆုံးသွားပြီဆိုတော့ကိုအကိုတွေမှလည်းကိုနဲ့အသက်ကွာတယ်သူကကြာသူတို့အိမ်ထောင်နေဆိုတော့လေအဆင်ပြေဘူးပေါ့ကိုကမြန်မာယုံတိတ်မကောင်းတော့အဆင်ပြေဦးနေရတမန်လူဆိုနေလို့အဆင်ပြေသေးတယ်ပေါ့နော်သူတို့ခိုင်းလိုက်ကိုကအဆင်ပြေဘူးအမှတယောက်တည်းနေရတယ်တယောက်တည်းနေရတော့အရန်ခက်ခဲတယ်ကျွန်တော်အဲ့လိုပဲပထမဆုံးအလုပ်လုပ်မှုတာကစိုက်မှုဆက်ရုံမှာနောက်ဆုံးကျတော့ကျွန်တော်အိုက်ကရတဲ့စာအုပ်ကလေးငွေငွေနဲ့ပဲကျွန်တော်အိမ်လေးတွေငားနေတယ်ဘယ်လောက်ဒီလဲဆိုတော့တရေ6တဲ့အိမ်တွေပါလေနေခဲ့ဘူးတဲ့တယောက်တည်းအိမ်လားကများမပေးနိုင်ဘူးဈေးပေါ်တဲ့အိမ်တွေငားနေရဆိုတော့လေအဲ့လိုတော်တော်များနှစ်တော်တော်များဖြတ်တန်းခဲ့တယ်2004လောက်မှကျွန်တော်အဆင်ပြေလာတာကိုပိုင်အိမ်လေးပါလေးပေါ့နော်ဆိုင်လေးကိုပိုင်စားဆိုင်လေးပါပြန်တည်ထောင်လာပြီးတော့ပြန်အဆင်ပြေလာတာကိုကကျတော့ပေပေအတွက်ရင်းနေတာနောက်တဲ့ဇလန်တကူလားမဟုတ်ကျွန်တော်ကတနေ့တစ်ပိုင်းပဲတင်ဘူးကရေးပြီးတစ်ပိုင်းပဲတင်တာအဲ့လိုနေအဲ့တင်တရားရှိတဲ့ဟာတနေ့ရေးတာတနေ့အခုရေးပြီးသွားရင်ညနေချိန်တင်ပါအဲ့လိုနေအရင်စဉ်းကြည့်တဲ့အခါကျကျွန်တော်စာဖတ်တာပဲရှိတယ်စာဖတ်တဲ့အားတွေပဲထင်တာပေါ့စာဖတ်တဲ့အခါကျစာဖတ်တဲ့စာဖတ်နေတဲ့အတွက်ကိုယ်ကိုလေကိုယ်ဘယ်နှမှာလူကြီးတယောက်ကဆုံးမနေတယ်လို့မျိုးအဖေမေတို့ကပြောခဲ့တဲ့ဇာတ်ကားတွေပဲကိုယ်ကိုစာအုပ်ကလာပြောနေတယ်လို့ပဲပေါ့နော်ကျွန်တော်စာအုပ်နဲ့ကြောက်ပဲဒီလောက်ထိအဲ့လောက်ထိရက်တည်နိုင်တယ်ထင်တာပြီးတော့အခါကျအခုအရင်တော့အကြောင်းတွေပြန်တွေးမိအောင်ငါဘယ်လိုများနေခဲ့ရလဲမသိဘူးပေါ့နော်ပြန်တွေးမိတယ်ကအဲ့လိုငါကြမှာတော့တော်မတွေးဘူးဒါပေမဲ့ကျွန်တော်တီးရဒီဘွားတစ်ချက်တော့မှကျွန်တော်မကောင်းတာမလုပ်ခဲ့ဘူးပေါ့နော်အဲ့တော့ဘွားအရင်ဘွားကျွန်တော်လုပ်ခဲ့တာအရင်ဘွားသူများမိသားစုခွဲခဲ့တာအရင်ဘွားသူများမျက်လုံးလုပ်ခဲ့တာအဲ့လိုပဲတွေးပြီးတော့ငါဒီဘွားဒါကပေါ့နော်ဒီဖြစ်လာသမျှတွေကအကောင်းဆုံးဖြစ်အောင်ရင်ဆိုင်မယ်အဲ့လိုပဲတွေးပြီးတော့ပေါ့နော်ငါကျမဖြစ်ရလဲတော့မတွေးမိဘူးငါလုပ်ခဲ့လို့ဖြစ်တာပေါ့အဲ့မမကြီးကကျွန်တော်ဘွားကိုပေါ့တော့စိတ်ခွာပြီးတဲ့ဟာကြပြပေါ့နော်ဒါ6တန်းမှသိဘူးလားမသိဘူးနော်အဲ့ဟိုဟာလေးပါလေအတောင်ထိတ်လေကျွန်တော်အရန်စိတ်ညစ်လာအဲ့ကြပြကိုရွတ်တယ်တတော်စစ်တတော်ဆုံးပြန်တော့တလုံးကြံပြန်ပြီးတမို့ဖမ်းမှန်လေးအားရင်လို့ရဲကြိုးရှောက်ရပြန်တခါခါတလေတကယ်ပန်းနာကြောက်တော်ပါပြီဆက်မလန်းချင်ဘူးရတန်းကရမယ်ကျန်အမှန်တော့ဖြစ်နိုင်မလားစခဲ့မိဟာပေါ့ဒီနေ့မှဆုံးရလိုက်ရောက်ပါလိမ့်မယ်အားလျှော့ကဆုတ်ချင်စမ်းပါနဲ့အဲ့အဲ့ဒီမှာဂျာတော့တခုရှိသေးတယ်မမမပြီးတော့လားအခုနောက်ပိုင်းကတိတ်မချုပ်ဖြစ်တော့ဘူးရန်နေနေဟိုခွာဖြစ်သွားပြီအချိန်ပြရတော့ဖြစ်သွားပြီကအဓိကတော့အဲ့ကပြငယ်တော့အတားရတယ်အဲ့ကပြအရင်စိတ်ညင်ဒီကပြကိုဖတ်တယ်အဲ့ကပြကတင်ခဲ့တဲ့တုန်းကငင်းငင်းတော့ကြကပြတင်ရတယ်အရန်ကြိုက်ခဲ့တယ်ငယ်တာအားကြောင့်ကပြတော်တော်များအလို့ရတယ်တော့နောက်ပိုင်းခွဲစိတ်မှုတွေလို့ပြီးရနောက်ပိုင်းမှာကပြမပြောနဲ့တချို့အမျိုးချင်းတွေနဲ့မဲတော့ကျွန်တော်တိတ်မမှတ်မိတော့နောက်ပိုင်းကျတော့ဒီဆရာမမွေးရဖတ်တယ်နောက်ဆရာမင်းသိင်္ဂါစာအုပ်တွေဖတ်တယ်ဆရာမင်းသိင်္ဂါမှာဇလိုက်ဆိုတော့ဘယ်တော့မှမရှိဘူးနေကိုကဇလိုက်ပဲ
ကိုဘွားကကိုဘွားစလိုက်ပဲဘယ်တော့မှမရှုံးစရာဘူးအဲ့လိုမျိုးပေါ့အခုလက်ရှိ page မှာတင်နေတာကရှင်တွင်းနာဇလန်လေးရရှင်တွင်းနာဒါကခလေးငယ်အေးလူမသိသူမသိလူမသိသူမသိဟုတ်လူသိသိနဲ့အိမ်တွင်းကျန်းဖက်ခံရတဲ့အကြောင်းလေးရေးတာဟာငါတို့လည်းမဆိုင်ပါဘူးကွာသူတို့မိသားစုအကြောင်းဆိုပြီးတော့ဟောနော်သူပြောမယ်ဆိုခုကိကလေးဟိုခုကိမဟုတ်ပါဘူးရှင်တွင်းနာမိဘဂျေဆုကိုပဲရေးကြတာခလေးတွေတကယ်ခံရတာကိုမရေမကြည့်မသိကြဘူးတချို့လည်းသိတယ်ကိုလည်းမဆိုင်ဘူးဒါဖြစ်လိမ့်ဖြစ်တာရှိတဲ့အလေးဆိုပြီးတော့ခလေးတွေကိုပြစ်ပယ်ထားတာ ਈ ပေါ့နော်ဒါကျွန်တော်ကတော့မိဘတွေနဲ့နေခဲ့ရတာအဲ့လိုမျိုးတော့မကြုံခဲ့ဘူးမိဘနဲ့နေစရာဒါပေမဲ့အကိုနဲ့နေခဲ့တဲ့အချိန်မှာကျွန်တော်အဲ့လိုမျိုးကြုံမှုခဲ့တယ်။ဒါအဲ့စိတ်တက်ရတဲ့အခုချိန်ကြီးရှိနေတဲ့အတွက်ကျွန်တော်တချို့ຢာတွေမအောင်မြင်ဘူးဆိုတော့အမျိုးကိုကြောက်ပေါ့နော်ကျွန်တော်စိတ်တက်ကြတတ်တယ်လို့မဟုတ်ဘူးဒါပေမဲ့စိတ်တက်ကြတဲ့အချိန်တိုင်းမှာအကိုပေါ့နော်ကိုပေါ့အဲ့လိုမျိုးလှုပ်ခဲတာတွေပေါ့နော်အိမ်တွင်းအကျန့်ဖတ်တာတော့မဟုတ်ဘူးသူကတော့သူဖြစ်စေချင်တာတွေကိုမဖြစ်တဲ့အခါသူအလိုမကျတာတွေပေါ့နော်အဲ့လိုမျိုးကလေးငယ်တွေကြုံနေရအောင်ကျွန်တော်ရင်သွင်းတာမှရေးထားတယ်ရင်သွင်းတာနည်းနည်းလေးဟိုပြဿနာတော့တက်တယ်ရေးရတာပေါ့နော်အဲ့လိုတို့ချိုးကြောင်မိဘကိုစော်ကားတဲ့ပုံစံမျိုးမိဘကိုစော်ကားတာမဟုတ်ပါဘူးတကယ်ကလေးတွေခံစားနေရတာကိုကျွန်တော်တင်ပြထားတာဖြစ်ရှိတာအလူးစိတ်ရေးတာကျတော့ဒါကိုနေ့စဉ်တုံကြုံတွေ့နေရတာအိုးမာကိုဟိုတနေ့ကဆိုဈေးသွားရင်လည်းကလေးတယောက်ကိုသူ့မိအရလို့လူလောကမှာတဖုံဖုံနဲ့ချတာအဲ့လိုမျိုးခန်းနေပါရဲ့ထည့်ရေးလိုက်တာပေါ့နော်ဒါရေးထားသမျှအခန်းတိုင်းကတော့စိတ်ကူးရင်ထားတာမဟုတ်ဘူးအပြင်မှာတွေ့တာတွေကိုရေးထားတာရေးထားသမျှအခန်းတိုင်းရတာဟုတ်ဇလန်းတော့စိတ်ကူးရင်မီဆက်ထားတာပေါ့နော်ဇလန်းစင်လာတာပေါ့ပြောရမယ်ဆိုရင်အဲဆော်ပိသက်တွေကပေါ့နော်တချို့ကြောက်လေးခက်ခက်ခဲဟိုအလုပ်တွေလုပ်ပြီးတော့ပေါ့ဟိုနေမှာလှုပ်လှုပ်ပြီးတော့ဆက်ဘက်ကတထောင်မပေးနိုင်လို့ဆရာမအေးမဖက်သေးဘူးလို့ပြောရသေးတယ်ရှိပါတယ်အဲ့လိုမလုပ်ပါနဲ့ဖက်ပါပေးသည်ဖြစ်စီမပေးသည်ဖြစ်စီဖေးပေးတာတော့သူတို့ရဲ့မြတ်တာပေါ့နော်မပေးလို့လည်းဖက်လို့ရပါတယ်ဘယ်သူ့ကိုမဆိုလေးစာလေးတွေဖက်ဟိုအင်ဂျီစာလေးတွေကျွန်တော်ရဲ့စာလေးတွေဖက်သွားတဲ့ခါကျရင်ယေရှုတင်ပါတယ်ကျင့်တတ်ပါတယ်တခုခုရသွားရင်လည်းပေါ့နော်ယေရှုတင်ပါတယ်ကျင့်တတ်ပါတယ်လည်းဟာ